အစားတော့စားပေမဲ့အဟာရမရဟုခံစားနေရပြီးပင်မနှွမ်းနေနေရင်ဘိုက်ကလည်းခဏခဏအောင့်လာမျိုးရှိနေရင်အစားအသောက်ပြတ်နေရင်ဆအိုဝါကခဏခဏရားရံနေရင်ဘာအကြောင်းရင်းမှရှာမတွေ့ပဲနဲ့အရေပြားကရားရံနေတယ်ပြို့တာအန္တရာယ်ပါဖြစ်နေတယ်တစ်ခါတည်းရန်အဖျားငွေ့ငွေ့ရှိနေတယ်ဆိုရင်လေချောင်းရပြီးတော့ချောင်းကြောက်ဆိုးနေတာရက်ရှည်နေပြီးဘာယောဂမှလည်းရှာမတွေ့ဘူးချောင်းဆိုးပျောက်စေတဲ့တောက်လည်းမတက်တာဘူးဆိုရင်ဘာလုပ်ကြမလဲအားလုံးပဲမင်္ဂလာပါကျမကတော့ဒေါက်တာဖြူရင်းညံဖြစ်ပါတယ်ကျမရဲ့ Facebook page ဒေါက်တာဖြူရင်းညံမှာအပတ်စဉ်ကျန်းမာရေးနဲ့ဆိုင်တဲ့ပုဒ်တရားတွေကိုမျှဝေပေးလျက်ရှိပါတယ်အဲဒါကြောင့်မလို့ကျမရဲ့ page ကို like and follow ထားပေးဖို့အားလုံးကိုပြောချင်ပါတယ်ကျမရဲ့ YouTube channel မကိုလည်း subscribe လုပ်ထားပေးဖို့အားလုံးကိုပြောချင်ပါတယ်ကျမနဲ့ဒေါက်တာအောင်တို့တူတူပူပေါင်းဖွင့်လှစ်ထားတဲ့ Success Galaxy Online ဆေးဝါးသင်တန်း Batch 2ကမကြခင်ဖွင့်လှစ်တော့မှာဖြစ်ပါရဲ့အဲဒါကြောင့်မလို့သင်တန်းကိုစိတ်ဝင်စားရင်ကျမရဲ့ဒေါက်တာဖြူရင်းညံ Page Chat Box ဒါမှမဟုတ်ရင်ရှေ့မှာပြထားတဲ့ဖုန်းနံပါတ်ကိုဆက်သွယ်စုံစမ်းမေးမြန်းအံ့နံနိုင်ပါတယ်သူတွေတက်တင်တယ်လဲဆိုတော့ဆေးဆိုင်ဖွင့်ပြီးတော့ကိုယ်ပိုင်စီးပွားရေးလုပ်ချင်တဲ့သူတွေဆေးရုံဆေးခန်းတွေမှာအလုပ်လုပ်ချင်တဲ့သူတွေဆေးဝါးရဲ့အကြောင်းဆေးပညာရဲ့အကြောင်းသိရှိနားလည်ပြီးတော့မိမိတို့ရဲ့ကျန်းမာရေးမိသားစုကျန်းမာရေးကိုစောင့်ရှောက်ပေးချင်တဲ့သူတွေတက်လို့ရပါတယ်ပြပမှာရှိရဲပြပရောက်မြန်မာတွေလည်းတက်လို့ရပါတယ်အသက်ရွယ်မကန့်သက်ထားလို့လူကြီးများလည်းစိတ်ဝင်စားရင်တက်လို့ရပါတယ်အရှိကပြောခဲ့တဲ့လက္ခဏာတွေကအစာရင်ဥလန်းချောင်းယောဂအရေပြားယောဂအဆုတ်ယောဂတွေဖြစ်နိုင်တယ်လို့မျိုးတစ်ခါတည်းရဲ့မှာ wound infestation လို့ခေါ်တဲ့တန်ခေါင်ယောဂနဲ့လည်းဆက်ဆက်နိုင်ပါတယ်တန်ထရဲဆိုတာကျွန်တော်တို့ခန္ဓာကိုယ်ထဲမှာ parasite လို့ခေါ်တဲ့ကပ်ပါးကောင်တွေကြောင့်ဖြစ်ပါတယ်ကျမအရှိရပြောခဲ့တဲ့လက္ခဏာတွေခံစားနေရပြီဆိုလို့ရှင်တော့ deworming လို့ခေါ်တဲ့တန်ချစီတောက်လို့ရပါတယ်။တန်ချစီအနေနဲ့ကတော့ albendazole, mebendazole တောက်လို့ရပါတယ်။ယောဂလက္ခဏာခံစားနေရလို့တောက်မယ်ဆိုလို့ရှင်ဆရာဝန်ညွှန်ကြားချက်နဲ့တောက်ရင်ပိုကောင်းပါတယ်။ဘာဖြစ်လို့လဲဆိုတော့လက္ခဏာခံစားရပြီဆိုလို့ရှင်ကျမတို့ကယောဂကိုကုသတဲ့အနေနဲ့အစစ်တိုက်ရပါတယ်။အဲဒါကြောင့်မလို့ရက်ရှည်တောက်ရတာမျိုးဒါမှမဟုတ်ဘူးဆိုလို့ရှင်ကျမတို့တစ်ပတ်နှစ်ပတ်နေပြန်တောက်ရတာမျိုးရှိပါတယ်။ယောဂလက္ခဏာမဖြစ်ခင်ဒီတန်ကောင်ယောဂရဲ့အကြောင်းယောဂမခံစားခြင်းလို့ကာကွယ်တဲ့အနေနဲ့တောက်မယ်ဆိုရင်တော့ကျမတို့တန်ချစီတွေကို6လတစ်ချိန်တောက်သင့်ပါတယ်။တန်ခေါင်ယောဂကိုကာကွယ်ရဲ့အနေနဲ့တောက်ချင်နေဆိုရင်တော့မီဘန်ဒဇော500မီလီဂရမ်ကိုတစ်ကြိမ်အစာရှိရှိမရှိတောက်လို့ရပါတယ်။အယ်ဘန်ဒဇောဆိုလို့ရှိရင်တော့400မီလီဂရမ်ကိုအစာနဲ့တွဲတောက်ပေးပါ။အဲ့ဒီဆေးနှစ်ခုတည်းကတစ်မျိုးမျိုးတောက်ရင်လုံလောက်ပါပြီ။6လတစ်ကြိမ်တောက်လို့ရပါတယ်။မိမိကယောဂလက္ခဏာခံစားနေရလို့တန်ချစီတောက်သည်ဖြစ်စေ၊ကာကွယ်ရဲ့အနေနဲ့တောက်သည်ဖြစ်စေတအိမ်သားလုံးတောက်သင့်ပါတယ်၊ကုသသင့်ပါတယ်။အိမ်သားရဲ့အကုန်တကွေတန်ရှင်းရေးကိုဂရုစိုက်ရပါမယ်။လက်သေးတွေရှင်နေရဆိုလဲညှက်ရပါမယ်။ဘာဖြစ်လို့လဲဆိုတော့တန်ဥတွေကလက်သေးကြရဲမှာကတ်နေနိုင်လို့ပါ။မိမိကညာရေးခန်းဒီတန်ချစီတောက်လိုက်တယ်ဆိုလို့ရှင်တန်ချပြီးမနက်မှာရေချိုးရပါမယ်။ပြီးတော့ညာကအိတ်ထားတဲ့အေရကင်းနေ၊စောင်းနေ၊ခေါင်းအုံးနေ၊ညာဝတ်အင်ဂျီတွေနဲ့အဲမိမိကတိမမရှိတယ်ပေါ့နော်။အယုတ်တွေစတာတွေကိုရေနွေးနဲ့ပြုတ်ပြီးတော့လျှော်ရပါမယ်။လျှော်ပြီးရင်တော့နေပူထဲမှာလှမ်းထားတင်ပါတယ်အရေးကြီးဆုံးကတော့မျက်စိနဲ့မမြင်နိုင်တဲ့ကန့်နေနိုင်တဲ့တန်ဥတွေပြဖို့အတွက်ဆိုရင်အိမ်သာနဲ့လူနာနေတဲ့အခန်းကိုပိုးသက်စေရည်နဲ့တေချာတန်ရှင်းရည်လုပ်တင်ပါတယ်တန်ဥတွေတန်ကောင်းနေဆိုတာမြေကြီးထဲမှာရှိနေတတ်ပါတယ်ထိမိတာတို့စားလိုက်မိတာတို့ဆိုရင်ကူးဆက်နိုင်ပါတယ်တချို့တန်ကောင်းနေဆိုရင်အရေပြားကနေဖောက်ပြီးဝင်ပြီးတော့ကူးဆက်နိုင်ပါတယ်ဒါကြောင့်မလို့တန်ကောင်းတွေကကလေးတွေမှာအဖြစ်များပေမဲ့လူကြီးတွေမှာလည်းကူးနိုင်ပါတယ်ဒါကြောင့်မလို့ကလေးရောလူကြီးရောတန်ချစေတောက်တင်ပါတယ်တန်ကောင်ယောဂါကကာကွယ်ဖို့အတွက်ဆိုရင်တန်ချစေးတောက်တာအပြင်တကိုရေးတန်ရှင်းရေးကိုအထူးဂရုပြုရပါမယ်။တန်ရှင်းတဲ့ရေကိုတောက်သုံးရပါမယ်။တန်ရှင်းတဲ့အစာအစာကိုစားသုံးရပါမယ်။နောက်ထပ်အရေးကြီးဆုံးကတော့အိမ်သာတက်ပြီးနဲ့အစာမစားခင်မှာလက်ကိုစက္ကန့်20ကြာနေရာနှံ့အောင်လက်ကြိုလက်ကြားလက်သေးမကြမ်းတစ်ချာဆေးသင့်ပါတယ်။ကျမရဲ့ဒီဗီဒီယိုကအကျိုးရှိရဆိုရင် like and share လုပ်ပေးကြပါအောင်လို့အားလုံးကိုတောင်းဆိုချင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်စိတ်ချမ်းသာကိုကျမ်းမာကြပါစေ